along mingla ba love travel channel ka ni bi do pyan le chu so ba de youtube ma subscribe lut pha pe bu ya ne facebook ma like pyu lut pi chishu a pe de atwe chu chishu tin ma de ओचो दुदुगो नाखन अछें रोमा ओवादा सा अखांजी सतों अंगे तिकाने खुने अठी लुडाइन दी ओचो दु असोया मिंदो को चोनो नाखन चाबासी अचामुका फया तखें अठानो मा महौलें मीदी असोया मिं ई ओजा आना म्य मती शिनाई तीशी दो असोया दो दी फया तखें आफे खंथा छें खनया ई ထိုကြောင့်အုတ်ချုပ်သူများကိုစန့်ကျင်တော်သူသည်ဖျားတခင်စီမံတော်မူရာကိုစန့်ကျင်တော်သူဖြစ်၍ထိုတို့စန့်ကျင်တော်သူတို့သည်စီရင်ချင်းခံရလိမ့်မည်အကြောင်းမူကားကောင်းမှုပြုလုပ်တော်သူတို့အတွက်အုတ်ချုပ်သူတို့သည်ကြောက်ရွံ့စရာမဟုတ်ပေဆိုးသွတ်တော်သူတို့တားလင်ထိုသူတို့ကိုကြောက်ရွံ့၏တင်းသည်အုတ်ချုပ်တော်သူကိုမကြောက်ရွံ့ဘဲနေလိုသလားတို့ဖြစ်လင်ကောင်းမှုကိုပြုလို့ထိုအခါတင်းသည်တူဤချင်းမွန်ချင်းကိုခံရလိမ့်မည်အကြောင်းမူကားတူဒီတင်းတို့ဤကောင်းကျိုးကိုရည်ရွယ်တော်ဘုရားသခင်ဤအစေခံဖြစ်၏တို့တော်တင်းတို့ဒီမကောင်းသောအကျင့်ကိုကျင့်လင်ကြောက်ရွံ့ခြင်းရှိကြလောအကြောင်းမူကားတူဒီဒါလက်နက်ကိုအကျိုးမဲ့ဆောင်ထားသည်မဟုတ်တူဒီမကောင်းမှုပြုတော်သူတို့အားထိုက်တဲ့သောအပြစ်တံပေးမိဖျားသခင်ဤအစေခံဖြစ်၏ထို့ကြောင့်တင်တို့သည်အပြစ်တံစီရင်ခြင်းခံရမည်အရေးကြောင့်တာမဟုတ်ဘဲမိမိဤအတိတ်တရားကိုထောက်ခြင်းအားဖြင့်လည်းနာခံရမည်ဤအကြောင်းကြောင့်ပင်တင်တို့သည်အုတ်ချုပ်သူတို့အားအခွန်ကိုလည်းပေးဆောင်ကြခြင်းဖြစ်၏အကြောင်းမူကားအုတ်ချုပ်သူတို့သည်ဤတဝန်ကိုဆောင်ရွက်နေကြတော်ဖျားတခင်ဤအစေခံများဖြစ်ကြ၏ထို့သူအလုံးတို့အား၎င်းတို့ရဲ့တင်သည့်အတိုင်းပေးအပ်ကြလောအခွန်အကောက်ပေးထိုက်သူအားအခွန်အကောက်ကိုပေးကြလောယူတည်ထိုက်သူအားယူတည်ကြကုန်လောဂုံပြုထိုက်သူအားဂုံပြုကြလောကျွန်တော်တို့အရောက်စတိုင်းပေါ်ဖျားတခင်ကောင်းချီးပေးပါစေ